မှတ်မှတ်ရရကုသိုလ်ဆိုတဲ့တရားဒေသနာဟောကြားလာကြရအောင်ဘုရားဘာသာဝင်တို့ရှင်များကုသိုလ်ကောင်းမှုတည်တတ်နိုင်သမျှကြိုးစားပြီးတော့ပြုကြတယ်လူကြီးလူငယ်ယောက်ျားမိန်းမဆင်းရဲချမ်းသာဘသူမဆိုကုသိုလ်ကောင်းမှုတည်ကြိုးစားပြီးတော့ပြုတ်ပင်ပြုတ်တော်လေဘိန်းတို့သဘောပေါက်တယ်လို့အကြံပြင်ခွဲကြည့်ကုသိုလ်ကမှတ်မိတဲ့ကုသိုလ်နဲ့မမှတ်မိတဲ့ကုသိုလ်လို့နှမျိုးတော့ဖြစ်သွားတယ်စိတ်ထဲမှာဆွေးဆွေးမြဲမြဲနဲ့မြဲတယ်လို့တတိယပြီးတော့မှတ်မိနေတဲ့မကြကနာအမှတ်ရတဲ့ကုသိုလ်များရှိသလိုပြုတော့ပြုလိုက်တယ်ပြုပြီးသွားတဲ့အချိန်မှာအာယုန်နဲ့ပြန်မရောက်မိမ့်မိပျောက်ကွယ်သွားတဲ့ကုသိုလ်ကောင်းမှုတွေလည်းမရှိဘူးလားမရှိပါဘူးခဲ့အဲ့ဒီနှမျိုးမှာဘိညာပရိသတ်တွေပြန်သတိထားကြည့်ရင်တစ်သလုံးကိုပြုထားတဲ့ကုသိုလ်ကောင်းမှုဒီနှမျိုးမှာမှတ်မိတာနဲ့မမှတ်မိတာဘယ်ဟာများတော့အလားသတိပြုเสียပါမမှတ်မိကုသိုလ်တရားတွေရှိပင်ရှိတော့လည်းပဲဒီကုသိုလ်ကောင်းမှုတွေကကိုမမှတ်မိရင်ကို့အတွက်အာကိုလောက်တဲ့နေထားကိုမရောက်ဘုန်းကြီးတို့တခါတယောက်ကဒီဘာသာရေးဆိုင်ရာကုသိုလ်ရေးဆိုင်ရာမိကွန်းတပုတ်မိဦးလေဆရာတော်ဘုရားလေတတိယတော့ကုသိုလ်ကောင်းမှုတွေကြိုးစားပြီးတော့ပြုတဲ့အတွက်ကြောင့်မို့တသက်တာကာလမှာများစွာသောကုသိုလ်တွေရှိပါလေဗျာဒါတပြည့်တော့မှလည်းကုသိုလ်အများကြီးပါတယ်တခြားသောသူတွေမှလည်းပဲကုသိုလ်ကောင်းမှုတွေမြောက်များစွာရှိကြပါလိမ့်မယ်ဗျာတဲ့အဲ့တော့လူတစ်ယောက်အတွက်တကယ်အကျိုးပေးကြမယ့်အချိန်ခါမှာဘယ်ကုသိုလ်ကကျူပေးမယ်လို့မှတ်ယူရပါမလဲဖျားလို့သူကဒီလိုမေးတယ်ကုသိုလ်တွေအများကြီးရှိတော့ဘယ်ကုသိုလ်ကျူပေးမလဲပေါ့ဒီနေ့ပြောလို့ရှိရင်ဘယ်ကုသိုလ်ကအရင်ကျူပေးမလဲပေါ့ဒီသဘောမျိုးသူကသိချင်တာဘုရားတော့သူ့ကိုနားလည်အောင်ပေါ့လက်စာပေတွေကျမ်းဂန်တွေလည်းမပြောတော့ပါဘူးသဘောတရားကိုပဲနားလည်အောင်ရှင်းပြလိုက်မှတ်မိတဲ့ကုသိုလ်ဟာကျူပေးမယ်။ဘယ်လိုပြိတ္တာ၏ဘယ်ကုသိုလ်ကျူပေး။တော့တဘာဝကြကြစဉ်းစားကြည့်ရင်မမှတ်မိတဲ့ကုသိုလ်ဆိုတာအကျိုးပေးဖို့နေနေသာသာကိုယ်အယုံနဲ့တော့မရောက်လာဘူးဆိုတော့ဒီကုသိုလ်ကမထင်ရှားဘူး။တစ်ချိန်ချိန်မှအကျိုးပေးမှတော့ကျင်းသည်။အကုသိုလ်ရဲ့သဘောကကျူပေးမှကံရဲ့သဘောတရားကအကျိုးပေးမှာအကုသိုလ်ကံဖြစ်စေအကုသိုလ်ပြန်ဖြစ်စေအကျိုးကတော့မပေးဘူးလို့မရှိသို့တော့မှတ်မိတဲ့ထင်ရှားတဲ့ကုသိုလ်ဟာအရင်ဦးစွာအကျိုးမပေးဘူးလားမပေးပါဘူးဗျာ။တော့အမှန်တန်အရေးကြီးတယ်လို့ခေါင်းကြီးတို့နှလုံးသွင်းကြတဲ့ဘုရားနောက်ဆုံးချိန်ဒီကံဒီချိန်ပေါ့အဲ့ချိန်ကမှကုသိုလ်ကောင်းမှုတွေနှလုံးသွင်းဖို့တေလူမျောပါလူတယောက်ဒီကံဒီဆဲဆဲသူတယောက်ကိုကျန်တဲ့သူတွေကသတိပေးတယ်ကုသိုလ်တွေအာယုံပြုကုသိုလ်တွေနှလုံးသွင်းသူတို့ပြောတဲ့အခါမှာကာယကံရှင်ကမှတ်မိတဲ့ကုသိုလ်မှတ်သားထားတဲ့ကုသိုလ်မရှိရင်နှလုံးသွင်းဖို့အာယုံပြုဖို့လွယ်လားဒါဘိန်းတို့ဒီကနေ့အချိန်မှမဟုတ်အမတန်အရေးကြီးတဲ့အချိန်တခါတရံမှာဘင်းရန်အန္တရာယ်တွေနေထိုင်ရင်သွားရင်လာရင်လည်းကြုံတွေ့တဲ့အခါမှာရေးကြီးလို့ကုသိုလ်အာရုံပြုမယ်နှလုံးသွင်းမယ်ဆိုတဲ့အခါကုသိုလ်ကမပေါ်လာရင်နှလုံးသွင်းစရာရဖို့လွယ်လားဟောလူတဘာဝဘိန်းတို့မညံမှာစွဲမြင်းနေတာကိုကြည့်ရင်လေကုသိုလ်နဲ့အကုသိုလ်ဘယ်ဟာပိုဆွဲအကုသိုလ်ဆွဲတယ်တော်ဆိုးတဲ့သူတွေအာနော်တော်ဆိုးတယ်အကုသိုလ်ဆွဲ
ta mà mẹ ta ta lâu mà mi nì đệ mà ya nì đệ cháu ya đi cái sa đi phi ya đi tôi nói với mẹ à cụ tôi này mà kêu à tu người đó à bảo bây giờ lấy thả ta tây giờ lấy ra lại khám à đây cháu lấy bia mới là sớm mới bia đâu người đó à bây giờ à bây giờ lấy thả à bên nhà cô tua để chỉ mà tu này tua để chỉ phải lúc để chỉ miễn là tôi mà mi nì đệ tri ya nì đệ xong là mới bia sinh ra anh mà mi tri ya nì ra cú đồ mía là ác cú đồ mía, đó ác cú đồ à suy, vậy nói ai là lý cha ai lý chính, biến, mày mày nhảy nhảy cú đồ cao mồm đi biểu sĩ chén à sĩ thế suy bộ, cú cao nhiêu bì mà gì ba chiêu bì cú đồ à bì mà là ác cú đồ à bì mà, cú đồ à cao nhiêu bì mới xong đó cú đồ cao mồm đi biểu tha tới lâu cú mày mi nè ta thấy công hoa bị bỏ, à lông mà mi bồ đào mà lười, à lông mà mi bồ đào lười là, thay mẹ chú ru cha cha biểu đệ cố đồ mi cha đó, mà mi đấy, nó chú ru cha cha biểu à, cố đồ nhà đi đồ vay đồ vay trong cổ bây giờ xin, bây giờ để khá, cố đồ à cố đồ vậy, tập vô tập vào hoa cổ nhà lấy à mẹ. Cú đồ đi ăn đồ chín này, bò chín này, mía chín này, cú đồ đi nhà chín lấy thả, mi bát xia đồ mát đi ăn sôm mát đấy, cú đồ biu cú đồ lộc, cú đồ yu, rồi đi sôm mát đấy khám mà qua, cú đồ nhà chín lấy thả, cú đồ đi lộc chín lấy thả, cú đồ đi đồ bò chín lấy thả, xin lỗi, cú đồ ăn cú đồ ye, tao bảo tao bảo wow, đi ăn, cú đồ là anh na với sa tu kha với ba ca là khăn na. Cú đơn là cú đồ số đề tập vật yadi anna vesa tukha vipaka lakhana abhi kinyin kong do tập vật gu kong do ju gu bhi jin tập vật lakhana si ba bhi yi vinh đồ ngay ngay đi ạ bây giờ mà đi xa tình gà ra mà để lúc chết mà khe ạ cú đồ đi abhi kinyin kong do ju gu bhi jin tập vật lakhana cú đồ à biết kiến, cú đồ à công chúa bi, biết kiến này lâu dài mà làm nhà, biết kiến này cái gì cả, cái gì cả mà nó cả mà làm nhà đi, cú đồ luôn mà bỏ, biết kiến này xong là lấy gì, đi lấy gì, bỏ qua mà lấy biết kiến này nằm trong nhà mà lấy biết kiến, thông năng sinh là ưu bồ đề đi này chỉ lấy lối sinh này, biết kiến này. Cái cúp như này ra đây cúp đồ cao mồm đi, ta nói thì là bà con nào xơ đây cúp đồ cao mồm đi, biểu đề khá. Bên này ngang bên u bên đi, bên thôn nam sinh là này mà chú phao đá, mới xịt. Bên này mà toa toa thì cúp đồ biểu lộ, biết biết toa là xơ là xịt là. Cái biết, cái giống gì á, mới xịt, biết kiến này. Ở đây cúp đồ à, chú bì là gì này bé, ba chú bì, công chú cú bì mày, ba chú bì. Cái con nhiêu lưu trên này tôi đi chỉ về con nhiêu lưu trên này tôi không xịu con nhiêu lưu trên nó xịu bà xịu mà cú tôi xịu mà tôi đã khai điện với nó tôi chưa được khai điện cái mà điều tôi đi bây giờ chưa khai điện à tôi chưa ra này lâu lâu vui đi ăn xí lâu lâu à quay miền lâu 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 này cái này lâu lâu chỉ quan đi ra chăn ra đi ra đốt tiền đi ra ông nhìn đi ra số bị đó nó càng ngủ mị thì cả càng nhẹ bận bố mù mà bà về để chỉ quan chăn là gì tốt đẹp ông nhìn nhìn xong là ya bộ lười là cái cô xoắn xa chỉ thấy cô chỉ cần biết để càng á ý bài bắt đầu để chỉ quan chăn là tốt đẹp ông nhìn là lấy số lô xin cố tu sĩ tu để chỉ quan để chăn là để tốt đẹp để ông nhìn này cú đồ mà ba lô xịn, ba lô chú ra số ra, tất cả mà thêm, ba lô về ăn thâu ăn thâu, đó, bị miếng mũ, áo miếng mũ, phiền mà lão, ba qua đó lấy lô gì bỏ lô điểm mà, cú đồ xịn đồ này, cú đồ mà xịn đồ, cú đồ ba đồ này, cú đồ mà ba đồ, đồ này mà,
กุตุกาปาจูบีก้องจูกูปีเดลุตีเดลุวะก้องจูดูจีนีกุตุเลมีลุมียะเนาะกุตุมีลุมียะกุตละกุตุสุเรตบดียาดีอนาวิสาทุกขวิปากลักษณะปิกินจีก้องโตจูกูปีจีนตบลักษณะสิบาบีเรกุตุเยตบดภาวะน่าเลยท่านั่นแหละอากุตุอากุตุสุนาพยินุกุตุเนสัญเจเบอากุตละตาวิสาดุขะวิปากะลักขณาอากุตละอากุตุสุเรตบดยาดีตาวิสาดุขะวิปากะลักขณาปิสิเจมะกองเนจูกุปิจินตบลักขณาสิเรอปิสิตาดีอากุตุกายกังวจีกังมโนกังสีสิจิไลโตกายกังอภิเลมะกองมุสลุษิอกุโตเววจีกังนุกะပြောဆိုတဲ့စကားစကားကောင်းနေမပြောဆိုရင်လည်းပဲအဲပြောလိုက်သည်မြတ်ကုသိုလ်ဖြစ်လားအကုသိုလ်ဖြစ်လားအကုသိုလ်ဖြစ်တာပဲအတွေးကြံနေရမမှန်ကံမှုပေါက်လွဲပေါက်ပြန်မတော်မတရားကြံစည်နေတယ်ဆိုလို့ရှိရင်ကုသိုလ်လားအကုသိုလ်အကုသိုလ်ဆိုတာဒီအပြစ်ရှိတယ်လောကပြစ်လည်းရှိတယ်တန်တရာပြစ်လည်းရှိတယ်အကုသိုလ်တော်တော်များများသည်လူတွေရဲ့ဒလိထုံတန်းစင်လာနေတဲ့ဆန့်ကျင်တယ်ဆန့်ကျင်တယ်သူလူအတိုင်းဝိုင်းကလက်မခံနိုင်တဲ့အပြုမှုအပြောဆိုအတွေးကြံမျိုးအကုသိုလ်လို့ဘုန်းကြီးတို့ကနားလည်ရမယ်ဒီအကုသိုလ်သည်အကျိုးတရားတွေပေးလာမယ်ဆိုရင်လည်းဒုက္ခဝိပါကလက္ခဏာဆင်းရဲဒုက္ခကိုသာဖြစ်စေတယ်အကုသိုလ်ကြောင့်ဒုက္ခရောက်တယ်ဒုက္ခရောက်လာပြီဆိုလို့ရှိရင်ဒုက္ခရောက်နေပြီဆိုလို့ရှိရင်ဘု து မှသွားလက်ညှိုးမထိုးနဲ့အကုသိုလ်ကြောင့်ဘာကြောင့်ကုသိုလ်ရှိသူကဘသူတွေဒုက္ခရောက်နေနေအဆင်ပြေတယ်သူများတွေစီးပွားရေးလုံးလုံးမရဘူးစီးပွားရေးအဆင်မပြေကြဘူးကြက်တင်းကုသိုလ်ရှိသူကသွားနေသူတော့ချောမွေးနေတာပဲအဆင်ပြေနေတာပဲအကုသိုလ်များတဲ့သူကသူများတွေဘလောက်ပဲအဆင်ပြေပြေသူ့မှာခက်ခဲနေတယ်ကြက်တင်းနေပင်ပန်းနေကုသိုလ်အကုသိုလ်ကကျူပီးချင်းတူလားကောင်းကျိုးကျမ်းသာကိုပေးတာကကုသိုလ်မကောင်းကျိုးဆိုးကျိုးဒုက္ခတွေကိုပေးနေတာကအကုသိုလ်ဒီသဘောတဘာဝကံနဲ့ကံကျိုးကိုအခြေခံထားပြီးတော့တိနာလေရမယ်ကုသိုလ်တိုးခြင်းလို့ရှိရင်ဒါကုသိုလ်ဖြစ်တယ်ပေါ့ဒါအကုသိုလ်ဖြစ်တယ်ပေါ့ဒီလိုတော့တိထားလှုပ်ခြင်းအားလှုပ်ပြီးတော့ကုသိုလ်မှမသိအကုသိုလ်မှမသိလှုပ်တဲ့နဲ့မလှုပ်တဲ့နဲ့ဆိုတာလည်းနားမလည်ဘူးဆိုလို့ရှိရင်ကုသိုလ်ရမှာလားအကုသိုလ်ဖြစ်မှာဖြစ်ကုသိုလ်ယူတတ်လို့ရှိရင်ဘုန်းကြီးတို့ကတိတ်ခဲရင်မဟုတ်အပြစ်ကင်းအောင်နေမယ်ကာယကံဝစီကံမနောကံနေစင်ကြအောင်ထိမ့်သိမ့်စောင့်ရှောက်မယ်ကောင်းတာတွေပဲပြုလုပ်မယ်ဆိုလို့ရှိရင်နေရင်တည်းကိုကုသိုလ်မရဘူးလားဒါပုံမှန်ဖြစ်နေတဲ့ကုသိုလ်ပေါ့ကုသိုလ်တရားတွေတိုးပွားစေခြင်းနဲ့ဆိုရင်ထူးခြားတဲ့ကုသိုလ်ကောင်းမှုတွေစမ်းကြတဲ့ကုသိုလ်ကောင်းမှုတွေပြုတန်းရမယ်ထူးထူးခြားခြားကုသိုလ်ပြုတန်းရင်လည်းပဲမှတ်မှတ်ရရဖြစ်တယ်လို့ပြောမယ်။တော့မှတ်မိတဲ့ကုသိုလ်ဖြစ်အောင်ဘုရားတို့ပြိဿတ်တွေထူးခြားအောင်ပြုဆိုကြနာဘုရားတို့သာသနာနဲ့ဆက်ဆက်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဒါနပေါ့စွန့်သင်္ကန်းကြောင်းစီပစ္စည်းလေးပါလူတယ်စွန့်မလူဘူးတဲ့သူမရှိစွန့်လူဘူးတဲ့ဒါပေမဲ့လို့ကိုကအသေးချာကြံ့စီစဉ်ပြီးတော့ပြင်ဆင်ပြီးတော့လူတန်းတယ်ဆိုလို့ရှိရင်ဒီဆွမ်းလူကမှတ်မှတ်ရရမဖြစ်ဘူးလားမှတ်မှတ်ရဖြစ်တယ်သင်္ကန်းမလူဘူးတဲ့သူမရှိဘူးသင်္ကန်းလူဘူးတဲ့ဒါပေမဲ့တာမန်ဒီလိုပဲလူလိုက်တာမျိုးမဟုတ်ပဲနဲ့ကောင်းကောင်းမွန်မွန်တည်တည်ချာချာကြာကြာနာနာစီစဉ်ပြီးတော့ပြင်ဆင်ပြီးတော့လူလိုက်တာမျိုးကြတော့စိတ်ထဲမှာအမှတ်ရသွားတယ်ဘယ်နေတော့ကတော့ဘလို့ဆွမ်းလူလိုက်ရတာစိတ်ထဲကျဉ်းနှက်လိုက်တာသင်္ကန်းကတ်လိုက်ရတာနော်စိတ်ထဲမှာဝမ်းသာလိုက်တာက
Chang sao de chang lu de bo chang ma lu bu da ma lu bu de. Thay mai lo di chang lu di thu cha de cu do cam hu miu thu cha de chang miu phi mai su lu chi. Vay no bri da de ma ya bo loi u la. Di bi ge de wa duy mo wa ma chuc hien. Vay ye ya ma yi de da cu ze ni ba lao chi de cha ma yi da lo chu yuan ni lo da da mi de mi de ya vay yo bi mi lo. ก็มาอภิบาลเตียงขอบาลบ่ลุได้คำบาลสุบิ่ดเป็ดเพิ่นจั่วตอได้กะตะกะมายะลั่นๆซั่นๆมันสกาลิเปียวหน่ายดีแล้วก็ชี้ไปแล้วอาบาเตยะมาตุ่ยตาเลยจ่าတော့วันตาอาเนี่ยตุสกาลิเปียวแต่มาตาตมี้ดิมี้ดิอ่ะพวาดิเสียတော့ยอดต้องหลุไล่อุ่นลีสุบิ่ดว่าหลุสิจินลุพวาบาหลุมเลยเสียတော့จ้องมาตมะตุตาพุทธะตึกตุสาติซองจ้องหลุส่องนี่ล่ะเลยชี้ สนทนาจองเลยอติสร้างนี่เลยตัวว่าอย่างนั้นก็เลยสรุปจองมาบาลุฤทธิ์สรุปอกุติหลุได้หลุเมย์สรุปตัวว่ามีดาพอได้นอกไปแล้วกูตะลิ้นจ่อยเสียแล้วอเมริกามาจองติตะจองตีดาออกมาได้ไอ้มาได้จองหลุหลุยะได้พอบาลุมเลยสิตั้งจะดูเอาดูจนเอาเปล่าสรุปตะกมัยยะเฉ็ดๆไม่เปล่าได้เป็นเนี่ยสินซาสินซาไปแล้วว่าตัวบาช่องเลยสรุปอัญพยาได้ตะเปิ้ลว่าอเมริกันจองไม่หลุจินเลย เพราะอย่างอ้างอ้อว่าเทน่าตรงไหนอยากเตะเล่นจีนี่วิสระดูจีได้เพี้ยนเนาะกูผมมาปีเดียวอามันดูด้านในจะเจ้ามือไปลูกไม่ลูกเทน่าเพราะอเมริกันเจ้าลูกไม่สระอ้างอ้อไปแล้วตัวมีตรงไหนตัวบลูซิกุเนี่ยโอ้อเมริกันก็ลูกจะน่าเล่นหรอตอนนี้นานาเจ้ามาอุกุตั้งอะไรตั้งนี้ต้องหมดสัตย์สัจฉะบุปผลเด็กตัวอีสานเนี่ยต้องน่าเจ้าปีเดียวหรืออะไรเลยลูกเลยอยากสุนทรเจ้าเลยอเมียด้วยยันตั้งอะไรด้วยยกีด้วย จู่มีอะไรไปต้องเว้นอะไรไปถ้าเล่นลู่ลู่ยาอะไรไปลู่บาลูกวิ่งอะอเมริกันเจ้าลู่จะน่าเลี้ยสุดหรอตัวเช่นพี่อะไรที่พี่ตัวนั่งงี้เจ้าหนีไปลู่บุตรลู่เลยถ้าตู่ดูอีบ่ปีเดียนเจ้าหนีเด็กเจ้าลู่เด็กที่พี่ตัวติงเจ้าลู่สุนทรเจ้าลู่เจ้าลู่ที่ตัวนี้ต้องได้เจ้าลู่ทำไมลู่ตัวเราไม่มาลู่บาร์เลยเด็กนั่งงี้เจ้ามีอะไรไปลู่บุตรลู่บาร์เลยอเมริกันเจ้าลู่ไม่ใช่เพราะยังตัวเปล่าเลยทุรุชันจะตุสิอายุเนี
အဲ့အမေရိကန်ကျောင်းသူလူပြီးတော့ကြာပါဦးဖိုးရင်အမေရိကသွားနေတယ်ဟိုမှာကျောင်းလုပ်နေတဲ့ချိန်နှမ်းပြီးတော့ကျောင်းကြတယ်ဒီမှာကြီးတော့ဆုံးသွားပြီဒါပေမဲ့သူစိတ်ထဲမှာဘုန်းကြီးသိလိုက်တယ်ဒီကျောင်းလူကိုကျဉ်납သွားတယ်ကြည်နူးသွားတယ်အခုမှလူပြစ်တဲ့အသေးဆန်းကုသိုလ်ကောင်းမှုတစ်ခုနေနဲ့အာယုန်ထဲမှာမှတ်မိသွားမှာပဲအကျောင်းနေလူပါတယ်ဆိုရင်ပဲလို့ဘယ်နေရာမှာဘယ်ကျောင်းကိုလူတလေဘယ်မြို့ဘယ်ရွာကျောင်းလူတာလဲဆိုလို့ရှိရင်စဉ်းစားနေအောင်ပဲအခုကသူကတော့နိုင်ငံခြားမှာဒီတကြောင်မဲ့လူဘူးတာဆိုတော့မေ့စရာရှိလားကုသိုလ်ကောင်းမှုအာယုံပြုဆိုတဲ့အခါမှာဒီကြောင်လူသူစိတ်အာယုံနဲ့စွဲသွားမှာမှတ်မှတ်ရရဆိုတာအဲ့လိုထူးထူးခြားခြားကုသိုလ်ပြုခြင်းမျိုးတွေလေအမှတ်ရဖို့အကြောင်းပဲဘုန်းကြီးနေနေဆိုလို့ရှိရင်ဘုန်းကြီးကကိုမွေးနေတိုင်းမှာနှစ်စဉ်နှစ်တိုင်းကုသိုလ်ပြုတယ်နှစ်တိုင်းနှစ်တိုင်းတော့တေချာစီစဉ်ပြီးတော့ကိုမှတ်မှတ်ရရဖြစ်အောင်ကုသိုလ်ပြုတယ်တစ်နှစ်နဲ့တစ်နှစ်ဆောက်ရသွားတယ်လို့မရှိတိုးလာအောင်ပဲစ조사ပြီးတော့ပို့လူနိုင်အောင်စ조사ပြီးတော့လူတယ်ဟုတ်တက္ကရာမတ်တွေလည်းပဲတချို့ဆိုလို့ရှိရင်ဘုန်းကြီးရဲ့မွေးနေ့မှာသူတို့ချာချာလူကြတာတွေလည်းရှိတယ်ပေါ့ဆိုကျင်တာဘာလို့မွေးနေ့မှာအထူးပြုပြီးတော့လူတာလေးဆိုလို့ရှိရင်မှတ်သားဖို့လွယ်ဖို့ကိုယ့်အသက်ဘယ်နှစ်ရှိပြီဆိုတာတော့မိစရာအကြောင်းရှိလားအေးငါဘယ်နှစ်တုန်းကတော့ဘယ်ညမှာဘယ်လိုလူမျိုးလူခဲ့ငါအသက်ဘယ်လောက်တုန်းကငါဘယ်လိုကောင်းမှုမျိုးပြုခဲ့ဘာအတွက်ငါဘယ်လိုလူတန်းခဲ့တယ်ဆိုတာလေးကိုကို့မွေးနေ့နဲ့ကို့အသက်နဲ့ကို့ရောက်ရှိနေတဲ့နှစ်နဲ့ဒီလိုလေးတွဲပြီးတော့မှတ်သားလိုက်တဲ့အခါစိတ်ထဲမှာအမှတ်ရဖို့လွယ်သွားတယ်ဘာလို့ရှိရင်ကုသိုလ်တွေကဘုန်းကြီးတို့နေ့တည်းကစူးစမ်းပြီးတော့ကုသိုလ်လူကျင်လို့ပြုနေကြတဲ့သူတွေဆိုတော့တစ်နေ့တစ်နေ့ကုသိုလ်မျိုးစုံရှိမှာကုသိုလ်မျိုးစုံရှိကြမှာကဲအဲ့ဒီကုသိုလ်တွေအားလုံးစုံအောင်အကုန်လုံးကိုမှတ်မိဖို့လွယ်လားထူးခြားတဲ့စမ်းကြဲတဲ့ကုသိုလ်မျိုးဆွမ်းလို့ဝူးပြီးကဲဒီတကားတော့ထူးထူးခြားခြားဘလို့ဆွမ်းမျိုးလေးလူလိုက်ဘလို့ဆွမ်းဟင်းမျိုးလေးတို့စီစဉ်ပြီးတော့လူတန်းလိုက်မယ်ဒီဆွမ်းဟင်းမျိုးတို့မလူဘူးသေးဒီဆွမ်းမျိုးတို့မကတ်ဘူးသေးကဲအဲ့လိုကတ်လိုက်လူလိုက်တယ်ဆိုရင်လည်းပဲဘုန်းကြီးတို့ထူးခြားတဲ့မှတ်မိတဲ့ကုသိုလ်တွေဖြစ်သွားတာပဲအခုကျောင်းစီတင်ငန်းပါဘာပဲလူတန်းလူတန်း
ိတ်မှာအမှတ်ရတဲ့ကုသိုလ်ဖြစ်ဖို့အရေးကြီးเนาะခုနတကားကိုဘုန်းကြီးကဘယ်ကုသိုလ်ကကြိုးပေးမှလဲဆိုတဲ့အခါမှာမှတ်မိတဲ့ကုသိုလ်ကကြိုးပေးမယ်လို့ပြောခဲ့ဘုန်းကြီးတို့ပြိဿကြီးဘယ်ကုသိုလ်ကြိုးပေးမှတ်မိတဲ့ကုသိုလ်မရှိထားဘူးဆိုလို့ရှိရင်အကျိုးတော်ပေးခြင်းပါရင်မင်းရှာဖွေပြီးတော့ကြိုးပေးနေရမှာဆိုမဟုတ်သေးဘူးเนาะမှတ်မိတဲ့ကုသိုလ်တွေဖြစ်အောင်ကြိုးစားကုသိုလ်ကောင်းမှုတွေတိုးပွားစေရန်အသည့်အသည့်သောကုသိုလ်များကိုလည်းကြိုးစားငါပြုရပါမယ်။အဟောင်းဟောင်းဖြစ်တဲ့ကုသိုလ်တွေကိုလည်းပြုနေကြလုပ်နေကြကုသိုလ်ကောင်းမှုတွေကိုလည်းစင်လာမပြတ်ပြုနေလုပ်နေရမယ်။ကုသိုလ်အသည့်ပြုသလိုကုသိုလ်အဟောင်းကိုလည်းစင်လာမပြတ်အောင်ထိန်းပြီးတော့ပြုပါတယ်။ဒီစင်လာမပြတ်အောင်ထိန်းပြုပါဆိုတော့အခုဣရိညဝတိရွှေကျင်တိကာယဝိနိစာပြံပွဲတရား49ကျိစင်လာတစ်ခုဖြစ်သွားပြီ။နှစ်ပေါင်းရာကျော်အောင်ဆောင်ရွက်ခဲ့တဲ့လုပ်ငန်းကုသိုလ်လုပ်ငန်းတစ်ခုတော့ရှေးခေတ်ဟိုလုပ်ခဲ့တဲ့နှစ်ပေါင်း150ဝန်းကျင်တွေကပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုအစဉ်စဉ်လက်ဆင့်ကမ်းပြီးတော့ဆောင်ရွက်ခဲ့တဲ့ကုသိုလ်ကောင်းမှုစင်လာဒီစင်လာမပြတ်အောင်ထိမ့်သိမ့်ဆောင်းလျှောက်ပြီးတော့ကုသိုလ်ပြုရင်လည်းကုသိုလ်တရားတွေတိုးတယ်ပေါ့တတူးချင်းတယောက်ချင်းနေနေကြည့်လို့ရှိရင်ကိုလှူဒန်းနေကြကိုပြုနေကြသီလပိုင်းဆိုင်ရာဖြစ်စေကိုလုံနေကြဘာဝနာလုပ်တည်ဖြစ်စေပေါ့ဟိုမှာဘုရားရှိခိုးတဲ့ပုံမှန်မနဲ့ဆိုလို့ရှိရင်ဘယ်ချင်းရှိခိုးမယ်ညဆိုဘယ်ချင်းရှိခိုးမယ်မပြတ်ကွက်အောင်ကြိုးစားပြီးတော့ဒီကုသိုလ်လုပ်ငန်းတွေကိုဆောင်းလျှောက်ထိမ့်သိမ့်ပြုလုပ်ရင်လည်းပဲကုသိုလ်တရားတွေကတူပွားလာတယ်ပြက်မသွားအဟောင်းကိုလည်းဘုန်းကြီးတို့ကုသိုလ်အဟောင်းပြုနေကြကိုလည်းပြုရသလိုအစ်စ်ကိုလည်းရှာဖွေပြုအောင်ကုသိုလ်အစ်စ်မပြုဘူးသေးမလုပ်ဘူးသေးတဲ့ကုသိုလ်ကောင်းမှုတွေကိုရှာဖွေကြံစည်ကြိုးစားငါပြုရပါမယ်တာမန်ကြည့်လို့ရှိရင်တော့ဘုန်းကြီးတို့မလှူဘူးတဲ့သူရှိလားမလှူဘူးတဲ့သူမရှိသီလမစောက်ဘူးတဲ့သူရှိလားကတရားမထုတ်ဘူးတဲ့သူရှိလားသူဆိုလို့ရှိရင်တို့ကုသိုလ်တွေစုံအောင်ပြုပြီးနေပြီပဲကုသိုလ်အလုံးတို့ရှိနေပြီဆိုပြီးတော့သူတို့နေလိုက်ရမှာမဟုတ်ဘူးအစ်စ်ဖြစ်တဲ့ကုသိုလ်ကောင်းမှုမျိုးပေါ့အစ်စ်ဖြစ်တဲ့ကုသိုလ်ကောင်းမှုမျိုးကြိုးစားအောင်ကဲစောစောတက္ကမကြီးလို့ပေါ့ပြည်တွင်းအကြောင်းတွေလူကုန်းတွေတော့ပြပအကြောင်းသူလူချင်းတယ်ကဲအကြောင်းတာမန်ဆောက်ဘူးတဲ့သူကလည်းတိတ်မလူဘူးသေးသင်္ကန်းလူနေကြသူကလည်းအဝါစုသင်္ကန်းလူဘူးတဲ့ကထိန်သင်္ကန်းတော့မလူဘူးသေးကဲဒီလိုလေးတွေဘုန်းကြီးတို့ကအသက်အဆန်းဖြစ်တဲ့ကုသိုလ်အာရုံပြုရှာဖွေပြီးတော့ယူရင်လည်းကုသိုလ်မတိုးလားအဟောင်းပြုလုပ်နေကြကုသိုလ်ကောင်းမှုတွေကိုလည်းအစဉ်လာမပြတ်ပြုလုပ်နေရမယ်ကတုချင်းစီဖြစ်စေအသေးဖွဲနဲ့ဖြစ်စေမြို့ရွာထုံတန်းစင်လာအဖြစ်ဖြစ်စေအစဉ်လာဖြစ်နေတဲ့ကုသိုလ်ကောင်းမှုမျိုးကိုမဖြစ်ပြရဖြစ်ပြရဒီကုသိုလ်ကောင်းမှုတွေကိုဆက်ကနဲ့ပြုနိုင်အောင်ပေါ့လက်ဆင့်ကမ်းသွားတရှိကိုငယ်စဉ်တော့ကလူကြီးတွေကပြုခဲ့ကိုရွယ်ရောက်လာတဲ့ခါမှာဒီကုသိုလ်ကိုပြုခွင့်ရတယ်အဲနောင်ကလည်းပဲကိုယ့်ထက်ငယ်တဲ့သူတွေကိုဒီကုသိုလ်အမွေပေးပြီးတော့ဘုန်းကြီးတို့ကဆက်လက်ထိန်းသိမ်းစောင့်ရှောက်သွားမှာတော့အဲ့လိုသွားမယ်ဆိုလို့ရှိရင်ကုသိုလ်တရားတွေကဆုတ်ယုံမှလားတိုးလားအဲကုသိုလ်ပြုကြတဲ့အခါမှာကုသိုလ်ပြုနိုင်တယ်ကုသိုလ်ရတယ်ဆိုတာဉာဏ်ရှိသူမှရတယ်လို့เนาะဥပါယကောသလလို့ခေါ်တယ်ကုသိုလ်တရားတွေတိုးပွားရတိုးပွားကြောင်းတစ်ချက်ကိုကြည့်မယ်ဆိုရင်အကြောင်းဥပေမလိမ္မာသူဖြစ်ရမယ်လွယ်လွယ်ပြောလို့ရှိရင်တော့ကုသိုလ်ရကြလို့ရှိရင်ဉာဏ်ရှိရမယ်။ဘာရှိရ?ဖြတ်ထိုးဉာဏ်နဲ့ကုသိုလ်ယူလိုက်။လျက်တစ်ပြက်ပေါ်လာတဲ့အခြေအနေဖြစ်လာတဲ့အနေအထားပေါ်မှာကုသိုလ်ဖြစ်အောင်ယူလိုက်။ကဲသူများလူကသွားကုလူတာမဟုတ်။ဒါပဲလို့အဲ့ဒီလူဒါနမှာဒီလူတိုင်းပြုနေတဲ့ခါမှာဘယ်နေရာလေးတော့ဖြစ်လစ်နေတယ်ဟာနေတယ်လိုအပ်နေတယ်ဒါလေးတော့ငါဖြည့်ဆွက်ပြီးတော့ကုညီပေးလိုက်နောက်ဆုံးသူများလူသွားရင်းနဲ့တပြည့်စည်းပဲဝင်လဲလဲပကံပဲဝင်စီစီဝေယဝဆပဲဝင်လို့လို့ကုသိုလ်မရဘူးလား
အဲ့ဒါဘာရှိလို့ရတာလဲဆိုညံရှိလို့ရတာတော့မယူတတ်ရင်ကုသိုလ်ဟာရဖို့ခင်းရင်ယူတတ်တဲ့သူတက်ကအချိန်တိုင်းမှာကုသိုလ်ရနေမှာအပြစ်ကင်းတဲ့လုံမှန်သမျှသည်ကုသိုလ်လို့သဘောပေါက်ထားရင်ကဲလက်မပေါ်မှာအမိုက်တွေ့လို့ရှင်းလိုက်ရင်လည်းကုသိုလ်မရဘူးလားအဲ့လက်မပေါ်အမိုက်လူတကာသွားနေတဲ့နေရာတန်းတန်းရှင်းရှင်းလေးဖြစ်သွားအောင်ကိုကစိတ်ကောင်းစေတနာကောင်းနဲ့ခလုတ်လေးစူးတွေခြိုက်တွေရှိနေပြုပြင်ပေးလိုက်ဒါလည်းကုသိုလ်ဖြစ်တာကိုယ်တော်တရားတွေတိုးပွားရတိုးပွားကြောင်းကိုဉာဏ်ရှိသူသည်နားလေတဲ့သဘောပေါက်တယ်ဉာဏ်နဲ့ရှင်ကကုသိုလ်ကောင်းမှုတွေယူတတ်ရမယ်ဘုန်းကြီးစိတ်ထဲမှာအမြဲတမ်းအမှတ်ရနေတဲ့အကြောင်းအရာတစ်ခုရှိတယ်အကြောင်းအရာတစ်ခုကတီတီဟိုလို့ခေါ်တဲ့သတိလင်္ကာမှာဖြစ်ခဲ့တာပေါ့ယန္တရှင်မြတ်တရားမှတ်တမ်းတင်လိုက်အလုံးကြီးတဲ့100 200 300ပေါ့ဒီလောက်တုံးကဖြစ်တဲ့ဖြစ်ရကိုရဟန္တာရှင်များများစာနဲ့ပေးနဲ့ကျမ်းဂန်မှာမှတ်တမ်းပြုထားတယ်။ကျောင်းကတာမန်ကြည့်လိုက်လို့ရှိရင်တော့သိမ့်ဒူးစမ်းပါဘူးမျိုးသမီးလေးတယောက်တန်ခါတွေကိုဆွမ်းလောင်းတယ်ဆွမ်းလူတယ်ဒါပေမဲ့လို့ဒီကလေးမှသည်အလွန်ဆင်းရဲလွန်ဆင်းရဲနမယနာဂါတဲ့မိဘတွေကငယ်စဉ်တည်းကွယ်လွန်သွားကြတော့အာကူမရှိသူကသူသူ့ဝတ်သူကြောင်းပြီးတော့သူ့အာသူကိုနေရလောက်ကန်စားတော့တာအဆင်မပြေတော့ချေငားပြီးတော့ကျွေးတင်နောက်ဆုံးကျွေးမဆက်နိုင်တဲ့အတွက်ကြောင့်မို့လို့ကျွေးရှင်ထံမှာလုံအားနဲ့ကျွေးဆက်ပြောမယ်ဆိုလို့ရှိရင်ကြုံခံရတယ်ပေါ့ခဏခိုင်းแล้วဒီခိုင်းလို့ရလာတဲ့လောက်အားကိုသူကျွေးဆက်ဒီလိုနေရသိတ်ကိုဆင်းရဲပင်ပန်းကြက်တဲတဲ့ဘဝဒါပေမဲ့ဒီနေ့ကျတော့သူနေတဲ့ရွာကိုတန်ဃာတော်အရှင်မြတ်အပား60ဆုံးငန်ကြွလာတန်ဃာတော်ရှင်မြတ်တရားဝါရင်းကာလတရားဓမ္မတွေကြင်ကြံအားထုတ်ဝါလာကင်းတော့တရင်ကျွတ်တဆောင်မုန်းချင်ကြတော့စိတ်ပြေလက်ပြောက်ပေါ့တရားကျင့်တာပေမန်းတာစိတ်ပန်းတာကိုပန်းတာတွေပြေရအောင်ဘုရားအာယုံနဲ့ဘုရားဖူးမယ်လို့တရင်သုံးကအကြောင်းနေရထွက်လာကြတန်ငါပါ60သွားပုံလာပုံနေပုံထိုင်ပုံဝိနည်းသက်ကဘုန်းနဲ့အညီသွားလာနေထိုင်တော့ကြီးညိုစရာအလွန်ကောင်းရှိခေကရန်တော်များခီးသွားတယ်ဆိုတာဘုန်းကြီးတို့ဒီခေတ်လိုမတော်ကားတွေလင်းမြန်နေတနေ့သွားရတာမဟုတ်ယထာကြီးတွေနဲ့သွားရတာမျိုးမဟုတ်ကိုယ်တပိတ်ကိုလွယ်ခြေချင်းကုံချောင်းတရွာကနေတရွာတမျိုးကနေတမျိုးတညာနေတညာကိုသွားကိုယ်တပိတ်ဒီကိုပါလာတော့မနေ့ပိုင်းအာယုံစွမ်းပုံပြရမယ်ချင်းရောက်ရင်တပိတ်နဲ့ဆုံးခံဆုံးဖုံးပေးပေါ့ခဏဆုံးဖုံးပြီးနာပြီးရင်ခီးဆက်နေစွမ်းဖုံးရမယ့်အချိန်ခါရောက်လို့ရှိရင်ရောက်တဲ့နေရာမှာဘာလုပ်ရလဲတပိတ်နဲ့ဆုံးခံရတဲ့စွမ်းပုံပေးခဏနာခီးဆက်ပေါ့သူတို့သွားကြသွားကြတော့နာဂလေးတို့ရဲ့ရွာကိုရန်တော်အရှင်မြတ်ရန်တော်တွေဘာ60ဆုံးခံခြင်းရောက်လာရွာထိပ်ကနေဆုံးခံသွားလိုက်တာတော့ရွာသာဆုံးသွားတယ်တအိမ်မှဆုံးမလောင်ရွာလည်းအင်ကြီးသိပ်များပုံမရအောင်အကုန်လုံးကလည်းဒီ9နိုင်10နိုင်ဆိုတော့ရာထဲရောက်သူတောင်ပေါ်ရောက်သူလေထဲရောက်သူတွေနဲ့အိမ်မှာတော့သူသိပ်ရှိပုံမရအောင်ကြိုတင်လည်းသိမထောင်ကြိုတင်လည်းပြင်မထောင်ဆိုတော့တန်ခါပါ60စီတန်းပြီးတော့ကြွလာတဲ့အခါမှာဆုံးလောင်ဖို့လွယ်လားလွယ်ရွာအဆုံးရောက်တဲ့အချိန်ခုနရွာပြင်ကနေရစ်ခတ်ပြန်လာတဲ့နာဂာရှင်မြတ်တွေကိုဖူးမြင်ရတော့ကြည်ညိုတဲ့စိတ်ပေါ်တယ်ကြည်ညိုစရာကောင်းလိုက်တာရှင်မြတ်တွေမျက်လွှာချသပိတ်ပိုက်ပြီးတော့သင်္ကန်းယုတ်ပြီးတော့ဆုံးခံကြွကြည်ညိုလိုက်တာတာဂါတွေအများကြီးတိုင်းစောခံတဲ့အချိန်
เมียตัวยาลูกเชี่ยเอ็นดีเนี่ยยาลวัชชาไปแล้วตำนานตาลูกว่าพี่เอาตัวลานีได้ส่งขันนี่ได้มีไม่จีนอยู่ได้ดูสิล่ะจีนอยู่สักเวียสองเนี่ยพิวมูเนี่ยตัวบุญลาบุญเนี่ยสุดละจีนอยู่ไรท่าที่เชี่ยไม่ได้ส่งมาพี่ส่งเยล่ะส่งมายาเยล่ะรู้สึกได้ไหมส่งขันนี่เลยยาวเลยชิโกก็รับไปแล้วชอบ เสียเมียตัวส่วนพี่ส่งมาพี่ลาพยาลูกเช่าไรเอ๊ะมันไม่ที่อ่ะพี่ไม่ใช่เลยมีตัวมีเงี้ยเลยพี่ส่งมาเลยไหมรู้เปล่าพี่ส่งมาเลยไหมสุดละพี่ส่งมีละเอ๊ะอะไรเลยตีออกมาเนาะพี่ส่งมาเลยไหมสุดละพี่ส่งมีเทมีเนาะเราสมเราหน่อยดูข่าว กูว่าพี่ส่งมาเลยไม่สุดเลยสักเอาหน้ากันเลยแต่พอเปล่าโอ้พี่ส่งมาเลยไม่สุดละมันพี่ส่งได้อยู่เว้ยชาวเราส่งนี่ชาวที่กันเอ็กกูชาวส่งยาวนี่เขาไปตัวอะไรเว้ยเจ้าเนี่ยยังมาบอกว่าเสียไม่ได้จ้าตลอดเสียไปนี่เนี่ยมันส่งมันมีไหนดีนี่หรอส่วนยาบุเคยมีตัวเราอะไรไปถึงว่าเราดูไล่ผมไม่เอา แล้วตุ้งเส้นหาเลยตุ้งลูเจนเลยเป็นนี่เป็นบอลลูอ่ะมันเลยลูเส้นหาแล้วตุ้งกูได้นอนตุ้งยาเอ็มอ่ะลูลูเนี่ยเลยสุดหรอลูเจียสีละเป็นลูเจนเลยลูเจียไม่สีแล้วพออีโน่ดานาพี่เดือดสุดหรอเลยเป็นลูเจนสีตุ้งกูเห็นเลยดานาพี่ตามหูลูเจียเลยสีมาแล้วลูกันบอกกูเลยสีมาลูเจียเลยสีมาเพ่เพ่ก็ สิสิ่งนั้นเลยไปแท้ๆมีมีสิมาแต่นั่นก็อับเชิดกูดูการบอกกูสิเลยลูกเจนสิสิบามสิลูกเจียมสิลูกเจียมสิเราไม่รู้บุลูนี่ไรอ่ะลูกเชล่ะแล้วตัวเจ้าเชื่อไหมว่าลูกเจียมาได้เพียลูกเจนไรท่ามันได้ไหนรู้บ้างลูกเจียมสิรู้บ้างสูบีรอที่ได้เนี่ยจะได้ดูได้สิได้นั่นก็เรียกตัวเราหมดเส้นนั้นเป็นนี้เนี่ย ลุยพี่นายมีเลยลุยเอาไปลุยเอาชาบเลยบ่ลุยเนี่ยสิ่งนั้นเลยแต่พอวันเด็กพี่แต่ตอนเดียร์ดีตัวเด็ดแล้วตัวเสกตัวส่งพี่ตอนนี้ทันชาบีต่อชาบเช่นพี่ยามยาคิดตาขนาดเรียนต้องนอนมุจจาบ้าที่ว่าพี่เงาอายุเก่าอย่างนี้มาเช่นพี่ยามยาคิดตาขนาดเรียนต้องเงาสองสามปีต่อมุจจาบ้าพี่อะไรพี่เรามาคู่พี่ลาบีต่อ ส่วนเราบ้าไหมส่วนลูกบ้าไหมพี่ลูกตัวเช่าไรเลยได้บ้าสิพ่อแม่ไม่ใช่เป็นเนี่ยเยสุไม่รอดเช่าไรขณะนี้สบายพี่เจมี่จะไปรอส่วนเราไหมส่วนเราเงินพี่บ้านส่วนลูกเงินพี่บ้านสุดรอดเช่นแบบเดียร์เลยเสียจ้าด้วยไปรอยาบีเยี่ยงเนี่ยจะเป็นยังไงมาตื่นดูนั่งอะไรอ่ะเอ็งกำลังกันพี่ไปรอดเอ็งเสียนตัดที่ทำมาแล้วดู อาจารย์ยาเลยได้หมดบาลูดงสระงวยชีที่เมียเนี่ยงวยเช่าเสียแล้วชีวะแต่เป็นเช่าเสียไอ้นักการเนี่ยบาลูโบเลยเนี่ยจุ้ยเขาหนามาเนี่ยมันจีดิวกูจุ้ยดิถ้าดาวเนี่ยถ้าเป็นงวยชีวะมีสระบาลูโบเลยเสียแต่ที่เมียเนี่ยจะมาด้วยมาหกบาบูมาด้วยหกบังที่งวยเช่าเสียยี่จีลุลุที่เมียชีวะเฮ้งา ป้ามาไม่ได้ยังไม่ได้เราไม่ชี้แนวเนี่ยบาลูโพเลยบาลูโพเลยสุดหรอกนักเรียนตั้งอารมณ์เชี่ยมีบ้านเช่าเสียส่งเงินจ้าตัวลุงประตูมาส่งมาเราลุส่งมายาเช่าอันนี้ตั้งอารมณ์เชี่ยมีดีกว่าเชี่ยมีส่วนลองเจียนลุส่วนลู่เจียนลุชีระบ้าก็เนี่ยชีระเราเข้าไปเนี่ยไม่ใช่ไหนเราลงเลยจุ้ยเขาเนาะจีริวเชี่ยตัวนี้ไม่ได้ใช่มาบุบานเลยที่จุ้ยจีเอาสับบัก ตัวมันเนี่ยหลังจากนี้เปียตอนนี้ก็ลดลงอ่ะตาจุ้ยหอมเอเชียตอนนี้เนี่ยจุ้ยที่ตัวกูเลยเนี่ยเป็นกูเลยเว้ยใครเนี่ยใครมาเนี่ยเป็นลูกในเนี่ยลูกยูชีใครมาลูกอันตั้มมาไปหรอใครไอ้ที่ตัวกูตู้ลูกไปหรอจุ้ยสับปะตอนนั้นประมาณเนี่ยข้ากายยะวิจิณาจดูเสียใจแต่ไม่จีบหรอตัดที่อ่ะวิเช้าเสียไปเลย พี่ร้านนากาลีบาลูตัวยาลงชีดเนี่ยส่วนส่วนเห็นเลยจำได้ไหมจำหมดเลยพี่ไปดูเว้ย
ชอบเสบูแล้วเช็คขึ้นชอบเสือสลอไปโนบริได้ตามมุลาชิมไปบ่เนาะตั้งอาตมาอุตบยาตะจะตันเนี่ยซ้วนซ้วนนี่ยาละได้ค่ะขมังกระปีลัวยาเพียงตั้วไปတော့ติปิญญีตะเรนต้องนี่แหละชิมัดติโกตะบ้าสีตะบ้าสีซ้วนซ้วนไข่เวบ้อสีปี้ปี้สุซงสักกะหลุดันปี้ละคาชิโคอุชะไปတော့ตัวก็ชอบอาจารย์เมตตพญาตะบี้ดอที่ซินเยเรตัวบาอังโกยะเมโคโกยะเมลุตัวเมียไอ้จนคันเนียเรตัวบาพญาพญาตะบี้ดอมาดีมะนี่ลองหลูเรซ้นดีชันตาล้นลุหลูดาแลหมอบาปี้ซงล้นลุหลูดาแลหมอบาเคเกยินเยตะบี้ดอมาหลูดันยะเรดีซ้วนโกอาจารย์เมตตที่อลุขันดอมูบาพ้งบี้ดอมูบาရှင်ဘုရားတို့တိတဲ့တရားမျိုးကိုလည်းတပည့်တော်မှာတိပါရစေလူတဲ့လူတဲ့ဆုလေတောင်းဆင်းရဲသူမလေးပါတဲ့ချမ်းသာလို့လူတာမဟုတ်ဘူးတလူလူနိုင်မို့မနေရုံကန်ကြိုးစားပြီးတော့မှလူကျင်လုံးလုံးအလူဖြစ်အောင်လူရတာပါဘုရားလူလျှောက်ထားတော့အကြီးဆုံးဖြစ်တဲ့မထီရဟဲ့နေဘလို့နည်းနဲ့လူတာလဲဆိုတော့အရှင်ဘုရားတပည့်တော်ကသူများဤကြခံနေရတော့လေတဲ့ရှင်ဖျားတို့လူဖို့အတွက်ကိုအခုငွေချီးပြီးတော့တော့မရရအောင်ဆွန်ဘောစင်းနေစီစဉ်ပြီးတော့လူရတာပါဆိုတော့မထေမြတ်စိတ်မကောင်းဖြစ်သွားတယ်စိတ်လည်းတုံလည်းတုံလှုပ်သွားတယ်ကြည်သမအောင်နဲ့ဒီကလေးမှငါတို့နဲ့သွေးသားတော်ဆက်တာလည်းမဟုတ်အမေလည်းမဟုတ်အမလည်းမဟုတ်နှမလည်းမဟုတ်ဘာမှလည်းမတော်သူဘဝတစ်ခုလုံးကိုဆွတ်လွတ်ပြီးတော့ဘဝတစ်ခုလုံးဆွတ်လွတ်တယ်ဆိုတာသူ့ရှည်ရည်တို့နောင်ရည်တို့ဘာတစ်ခုမှသူမတွေးတော့အခုလက်ရှိကျွေးဟောင်းလေးဆက်မယ်ကျွေးသေးလေးဆက်မယ်ဆိုတော့တဏီကုံမနဲ့မိုးလျံနေညာမိုးချုပ်တင်မကညာဘက်ကိုပါအလိုရှိသလိုစိတ်ခိုင်းမှာမနာမနေမအိတ်မနေမစားရင်နေပါစေမအိတ်ရရင်နေပါစေကျွေးဆက်ပါမယ်လို့အမခန်တောင်းဝန်ယူပြီးတော့ချင်းငါခဲ့ကတူရဲ့လွတ်လပ်ခွင့်တို့အပျော်ရွှင်တို့ရှိသေးလားမရှိတော့ဒီအသေးပဲ14 ခန်းရှိတဲ့အရွယ်လေးဆိုတာဘုန်းကြီးတို့လက်ကျင်ပတ်ကျင်တဲ့အရွယ်ပဲအလားပါတန်စားဆင်ရအောင်ချင်းငါနေတာလည်းမဟုတ်ပါဘူးချင်းငါခဲ့တာလည်းမဟုတ်ပါဘူးဒီအရွယ်လက်ကျင်ပတ်ကျင်တော့အဝတ်စားဝယ်ဖို့တဏ္ဍာမိတ်ကတ်တွေဝယ်ဖို့လောဘယဉ်နာတွေဝတ်ဆင်ဖို့ဒီစကူမျိုးတို့မှရှိလားသူတို့စိတ်ထဲမှာရှိလူကျင်တာပဲရှိထူးခြားတဲ့လူဆိုတာဘုန်းကြီးတို့ပြိတ္တည်းစိတ်ထဲမှာပြင်းပြင်းပြပြထက်ထက်တန်တန်ဖြစ်တဲ့လူမျိုးမှတ်မှတ်ရရဖြစ်တဲ့လူမျိုးอ่ะမထူးခြားဘူးလားကဲသိထူးခြားတဲ့လူပဲကြည့်သူ့သက်ရွယ်နဲ့သူအလတ်ပြင်ဆင်ဖို့လည်းမဟုတ်ဘာအတွက်သူ့အတွက်သူ့ကိုယ်ကျိုးသုံးဖို့လည်းမဟုတ်ရှင်ဘုရားတို့ကိုလူကျင်လို့တပည့်တော်ဒီလိုလှူရတာပါလို့လျှောက်တော့မထေရကြီးကကြံတဲ့မထေငယ်တွေကိုလည်းသတိပေးငါရှင်တို့တဲ့ဒီကိလေမလေးရဲ့တရားတရားအလုံးတန်ဖိုးထားစရာကောင်းတယ်လေးစားစရာကောင်းတယ်ငါရှင်တို့တဲ့သူ့အကျိုးများအောင်တို့ဆွမ်းမဖုံးပြီးခင်မှာတရားဓမ္မနှလုံးသွင်းမှာသိမယ်ခရင်းလက်တရားကျင့်နေတာတရားကျင့်နေတဲ့တရားထုတ်နေတဲ့မညာဖွဉံရကျင်လို့အာထုတ်နေကြတဲ့ရှင်မြတ်တွေပဲခရင်းလက်ကျင့်အခုကျင့်မှာကအလူရှင်ကိုအကျိုးများစေခြင်းလို့အလူရှင်အတွက်အကျိုးများအောင်ကျင့်ကြံအာထုတ်ဖို့တတိပိဒီကလေးမလေးတရားတရားရွယ်နေတော့မလိုက်ဘူးအသက်နဲ့တော့မလိုက်သူရဲ့ကုသိုလ်ကောင်းမှုတွေတိုးပွားရတိုးပွားကြောင်းအတွက်တို့ပေါ်ပေါ်တန်တန်ဆွန့်လူခံလို့တော့မတော်ဘူးငါရှင်တို့တရားဓမ္မနှလုံးသွင်းကြမယ်ဆွန့်မဖုံးပေးခင်မှာတရားအထုတ်မယ်တရားနှလုံးသွင်းမယ်ဒီသဘိတ်ရှိချပြီးတော့တရားနှလုံးသွင်းရမကြလိုက်ဘူးအရှင်မြတ်တရားလည်းတကယ့်စေတနာတရားတရားနဲ့ကြိုးများစေခြင်းနဲ့စိတ်အတန်ဝေကဖြစ်တဲ့စိတ်ဝမ်းမြောက်ဝမ်းသာဖြစ်တဲ့စိတ်ဒီစိတ်တွေနဲ့အထုတ်လိုက်တာမနစ်ပိုင်းတွင်းမှာတစ်ချိန်တည်းတစ်ပြိုင်တည်းရန်တော်အပါ60ရန်တာဖြစ်သွားတယ်
ပါဖြစ်သွားကဲအဲ့တော့နာဂရီလူတဲ့ဆွမ်းလူပြန်ကြည့်တာမန်ဘုဒ္ဓရှင်ယံတော်တွေကိုလူကတော့လာယန္တာတွေလူကလားယန္တာတွေလူကလားကတော့ချိန်တုန်းကဆောကတ်ထားတာတော့ဘုဒ္ဓရှင်ယံမတိုင်းမဲ့ဆွမ်းပုံပြီးတဲ့ချိန်ကြတော့ယန္တာရှင်ပြတ်တွေဖြစ်နေပြီဆိုတော့ယန္တာတွေကို စက္ကလူတန်းနဲ့ဆွမ်းဘုန်းကြီးတို့ယန္တန်ဃာတွေတန်တရာဝတ္တဒုက္ခတော်မောစနထာယတန်တရာကိုဆင်းရဲကျွတ်လွတ်ခြင်းပါလေဆိုပြီးတော့ရှင်ပြုတ်ပြန်ပြုတ်ပြီးတဲ့အချိန်ကစသတ္တရာတရားရှိရင်ရှိသလိုတရားသမားတွေနှလုံးသွင်းကြကျင့်ကြအထုတ်ကြအမှန်တကယ်ရွယ်ချက်ကယဟန်ပြုတာ ရှင်ပြုတာဒီမဉ္ဇဉ်ဖုန်ညာရဖို့ကဲမဉ္ဇဉ်ဖုန်ညာရအောင်လေပဲကြင်ကြံအထုတ်ကြပြင်မယ်လို့ယန္တာတပါးဖြစ်ဖို့ကြတော့လွယ်လားလွယ်ဘူးတော့ယန္တာတပါးဖြစ်ဖို့တော်တော်ခင်းရင်အခုယဟန်တော်အရှင်မြတ်အပန်း60အားလုံးယန္တာဖြစ်သွားတယ်အားလုံးယန္တာဖြစ်သွားတယ်တပါးလည်းမဟုတ်ဘူးနော်အပါပလောက် 60ရန်ဖြစ်ဘာ60ရန်တာဖြစ်သွားတယ်ဆိုတော့အခြေအနေအနေထားကလည်းကဲတာမအနေထားတော့မဟုတ်ဒီတက္ကမလေးကိုချင်းမြောက်ချင်းလို့ကောင်းကျိုးဖြစ်စေချင်းလို့တော့ကျင့်နေတဲ့တရားပဲအရင်တော့ကိုတရားရချင်းလို့ကျင့်တာပေါ့ကဲကိုယ်အတွက်ကိုကျင့်တာဆိုတဲ့အခါကျတော့စိတ်ထဲတလောက်ကြီးလှုပ်ဆော်မှု တရာတရားတွေရဲ့노ကြမှုဖြစ်ခြင်းမှဖြစ်ပဲဒီကလေးမလေးကိုတဏှာလုံးလို့စောက်ရှောက်ခြင်းလုံးလို့အကျိုးများစေခြင်းလုံးလို့ဆိုတဲ့ခါကျတော့တရာတရားတွေကပို့တုတ်တဲ့ဝိရိယတွေရတယ်ပို့အားကောင်းတော့တရားရသွားတယ်။ညံတော့ဘာ60လုံးယန္တာဖြစ်တယ်။ဘာအကြောင်းပြုပြီးတော့ဖြစ်တာလဲဆိုလို့ရှိရင်နာဂာလေးလူလိုက်တဲ့သွန်တနတ်။သွန်တနတ်လူလိုက်တာ များလားပမာဏအဖြစ်ကြည့်ပစ္စည်းဝတ္ထုအဖြစ်ကြည့်ရင်တော့မများဘူးသို့တော်ဒီဆွတ်တနက်ဖြစ်လာဖို့အတွက်သူ့အရင်းနှီးကိုပြန်ကြည့်နည်းလားများလားသူစိတ်စေတနာတရားတရားကိုပြန်ကြည့်နည်းလားများလားသူရဲ့ဆွလုံးမှုနှစ်နာခံမှုတော့တပွားလုံးနှစ်ပေါင်းများစွာကြီးစားရမယ်ဆိုတာသိ လွတ်လပ်မှုတွေရှုံးမယ်ပျော်ရွှင်မှုတွေဆုံးရှုံးဘဝတစ်ခုလုံးဆုံးရှုံးသွားနိုင်တဲ့အနေထားမျိုးတစ်ခုဆွတ်လွတ်ပြီးတော့လူတန်းရတဲ့ဆွမ်းတော့ဒီဆွမ်းအလုခံတဲ့အရှင်မြတ်တရားတွေဒါဟုသဘောပေါက်ပြီးတော့ကြင့်ကြင့်တော့အလုံးတရားရနာဂလေးလူတဲ့ဆွမ်းဒီယဟန္တာဖြစ်စေနိုင်တဲ့ဆွမ်းတော့ရှင်မြတ်တွေအတွက်ဘာဖြစ်စေနိုင် ယန္တာဖြစ်ကိုယ်တော်ရောက်စီသွားတဲ့ဆွမ်းဆိုတော့ထောက်ပံ့ကုသိုလ်ကအလုံးများသွားဒီကုသိုလ်အကြောင်းပြုပြီးတော့ကဲနာဂလေးကလည်းဝန်တာကျင့်တတ်မှုတွေဖြစ်တယ်ကဲသူ့အနေနဲ့လည်းကြည့်ပါလူလိုက်တဲ့အရှင်မြတ်တရားတရားဓမ္မတွေကျင့်နေကြမျက်စိရှိမှလည်းတရားထုံနေကြကဲဆုံးဖို့ပေးတဲ့ဆုံးဖို့ပေးတဲ့အချိန်ကျတော့တာမန်ပုထုဇဉ်တွေရဲ့အသွင်ပြင်လက္ခဏာတွေနဲ့ကြွာသွားကဲပို့ပြီးတော့ကိုသ
do di ka mu di de lao din yatam ne ba bu amadan thu ja de ku do ji je khana de ku do phit ta mo lo myin ja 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 ti ja de yoga zo bo ma zo aga ta zo ka ni na shi de ti pe zo na di do zo na di taung zo na di wan ta a ya ne na ga li ye lu pwe ko ta du kho de Everita di lubuku di tiang mama ba. Betul mana di walong betul mana layu songkat dah lemu cida lemu abi dah le mesi. Nah kali tu le lu le je lu. Dah bela di lu waya aju ani denga alongo cima nyapiare. Yahan dori ko yahan napi si nainde alumio. Nadia taru kor. Lumadi bimelo nadia di. Taru kore, wanda lolo taru koja.
Cái ta đủ khổ thân ngã đất sinh đất sinh sẽ bị rõ chí chí lâu lâu chí là đề khả. Cái mưu dân nè, dọa dân nè. Sinh sinh này toàn là đề khả. Nó sống phô yên đồ bà lý tài yên nán đồ mà xí đệ. Xí mê yê thí vụ sao đệ nà tâm yà lê. Ta đủ khổ lê. Thế tổ chí nhìn. Chá chá tí chá đề khả mà. Hoàn tà lô lô, yên nè mà sàn lô lô. Chí chí nán nà nè ta đủ khổ lê. ที่ผิวซ้ำนัตถมิยะเนี่ยตารุขอพิญญาดีตั้งใจเลยค่ะเฮ้ตารุขอเราไปดูเลยเราไม่จับผู้ใดตั้งสุรามีที่พิจารณาตั้งมิยะกุฏิพิจารณาชิมิญีเลยตารุขอเราจะมาบ้างนัตถมิยะบาลุตินตารุขอเลยใครเนี่ยงาดานาพิจุนีรับไปทีนี้จะมาทุรุจ้าจ้าบาลุตารุขอเราเลยสุรามิญีเลยรวยหนีบี จะมาตารุขอละชีมินี่เย่กุดูกามุดานามุดีกูตารุขอละโมบูโอโตยะสนาบุกะนากาโซเรจูมาลีเย่กุดูกามุกูตารุขอละกันนัตมิตารุขอละเป็นยังกูตารุขอละโมบูเนาะจูมาลีเย่ดานาบุเอกูจีน่าอายาลโลโลวันดาบีดีพีลโลโลตารุขอละสโลเป็นยังเชื่อไม่สงสารใครเนี่ยตัว ท่านตัวเล็กลบไปแล้วมีมีส่งสารขอลาใครมันรู้ลบไปวิชิบะเดียเลยส่งพงไปวิโรจ้าด้วยนางอะไรเลยปีที่เนี่ยตอนนี้กูจีน่าไปแล้ววันตาไปแล้วนี่เลยจีปีนี้ก็ขอใครหน่อยยาวละจู่จังมีมีส่งสารจุ้ยดีชีเลยสละจุ้ยสับไปแต่ตอนลงกุดูกำหูยุ่งในอ่างเลยไปทักแม่ชิมยาวไปแล้วสาวสาว ก็ดีลูกเว้ยมาพ่อยนบริได้เปลี่ยนจีเลยมาไม่ยากเสียสิละไม่ต้องเสียสิละก็ตัวเสียเดียวมากระบี่เจียมไปแล้วกูเจ้าสาทเวน่าตัวลูกสวยๆเมียเมียเนี่ยตีด้วยสีด้วยไม่กูด้วยก็ตัวยินดีตัวเสียสมพยาบุสินนาบุงั้นลูกเสียไม่ชิบูสอบิดาดีได้ในไรลูกเสียลูกเสียได้ละ ลูกเสียไม่ใช่เลยไปพี่เอาลูกเมย์ย่าเอาลูกเมย์ยังก้าวยังชีเลยไปนี่เนี่ยย่าเห็นหรอจูดานเห็นหรอย่ามาไปไปบอกอยู่อาทุ่งเห็นหรอย่ามาไปบอกก็ดีส่วนส่วนเห็นดีจริงจังมาเชื่อลูกอยู่ลูกเลยมีหรอเนี่ยตัวเราชีเลยมั้ยส่วนเก็บไว้วัดเห็นดียาวยาเรื่องวิจิตรแต่งแต่เนี่ยพี่เอาซีเซเมย์สุดละยังชีลูกยังก้าว พี่ทุนยังชีเดบกูอะไรกุดูกามุดีดูลายเดี๋ยวที่จะทำการเรียนจะลุชิ่งพอยินดูเดี๋ยวที่จะปอบเอาหน้าเดสิกูบลูเจนไลด้าจะลุชิ่งกุดูกามุดยูเจนไลด้าจะลุชิ่งน้ำมันส่งเนี่ยน้ำมันพี่พี่อ่ะไอ้ลูกสิอันเทตันนี่เดจีกามาจูไลเดกุดูกามุดีเลยพอยินดูไปได้กูจูมีอาซีเดสิอันเทตันนี่เดติบีบีอันนี่เดขามีบลูไลอันลุชิ่ง สิ่งที่มันก้าวน้ำมันน้ำนั่นดีอย่างนั้นลุไลยังก้าวน้ำมันลุไลมีงั้นกูดูอยู่ไลยังก้าวน้ำมันลุไลมีแต่มาลียินสุบิดาไม่เชี่ยวสิฉันได้แต่ตั้งอายาดีเลยจริงคำอยู่มากูดูคำบุกพี่อ่ำพี่อ่ะเด็กๆกูดูคำบุกดีเลยพี่อ่ะไม่อาห้องห้องกูดูดีกูเลยเสร็จแล้วทิ้งทิ้งคำพี่อ่ะไม่กูดูอังกูดูรู้เยอะตบตบมาว่ากูเลย น่าเลี้ยงไหมกุดูอยู่ในเนี่ยยังเป็นยาพิจารณ์เนี่ยเลยชีวโลเลยก็ตลอดสโลชีวยนบริตาเดมากุดูรีมาตู้เสียชีได้ละกุดูรีตู้ละมาเนาะก็พิจารณาพิจารณ์เลยแล้วตลอดจารีมันไม่มีเด็กกุดูรีเป็นยาดีเลยส่วนอ๋อแต่จู่มันยาว จู่เราปีมาไปจู่มาปีวุ่นเราไม่เข้ากูตัวกามุยแต่บอกว่าแต่ชินชินเราไปโน่ได้แบบไม่ยอมมีซะจ้ากูตัวอะไรกางยูปีมาไปอากูตัวอะไรมากางยูปีมาไปก็ยังนักก็ยิบมาเส้นเส้นนั่นแหละกูแกงสุดละปีมาไปกูยังตาได้จีเล่ตาได้จีจังสูนได้จีงามากูตัวกางยูปีไปอากูตัวกางยูปีไหนแม่พ่อยโน่ไปได้ดีอ่ะจู่ยันละกูน้องมันดูจีน่าละเช็ดเช็ดลูจีน่า เช่นเช่นโลจีโลชิ่งมันมาใหญ่ๆมันมีเด็กกูดูมีผิว
No, Tulu Chaja Piang, Josa Vida Pu, go say them up. Nenna Shan Shan, the way Yogi Vida Pu, very good of you up. Beninema, a mummy as yam sheep, no, mummy as yam sheep. The Cadia, GJ, Ludan, like be mellow, say hey, take army at it, the warm you sheet. The Cadia, Jalushin, Majija, do leve, Luwebi Zibamana, Mamia, do leve, say them, mummy, Vida, Nilam, you mishula. ก็ตะเกจูไปได้จริงๆတော့เปกุตุอ่ะจูไปมะม่ะมิได้กุตุเนี่ยมะม่ะมิได้กุตุเปหาจูไปเอ้มะม่ะมิได้กุตุမျိုးเหมี้ยๆชื่ออ่ะล้อมาเนาะกูอ่ะกุตุปิตะลาဆိုလို့ရှိရင်ပြုတယ်กุตุရှိตะลาဆိုလို့ရှိရင်ရှိတယ်เปกุตุတွေเหมี้ยရှိตะเลဆိုလို့ရှိရင်ဘုန်းကြီးတို့ပြိတ္တတွေဘာပြောမှမသိတော့မะม่ะမိတာမြားတယ်မะม่ะမိတာမြားတယ်အခုပြေးလွှမ်းစဉ်းစားကြည့်ဘာငါဘယ်လိုกุตุကောင်းမှုမျိုးရှိတယ်လဲညစဉ
ตัวมันมันตามมีเดกุโดเนเดเรโลพี่ว่ามาลิจินโลว่ามันเนาะก็มันมีเดสุดาเลยพอยโนมาจากขนาดยันตรียามามันมีอ่ะจูซามามันมีดาก็มาจากขนาดเลยยันนั่งลงมาตัวเองอายุมาพิวมันมีอ่ะเลยมาจูซาวพิวสินโลกาเลยเต็ดเต็ดตันตันเนาะจูจูซานซาพิวดามีอ่ะมันพูดสุลุชิมันมีบุลเวล่ะเลยบุตลอดเวลา ไอ้โน้กุดูสุลุชิมันมีอ่ะมันเห็นใจตัวเนี่ยอากุดูจ้าเราไม่มีด้านเนี่ยมันมีด้านเป็นยามยาอยู่ตัวพี่ดีพี่เมียงผิดอ่ะแล้วอากุดูจ้าเราไม่มีด้านเลยเมียกูดูข้าพี่มาจ้าเราไม่ทันกูกังยูพี่มาจ้าเราไม่มีอยู่สุดหรอกจูปีบุคุยยี่ชินีไม่มีเด็กกูดูอันนั้นเลยคุยยี่เมียแต่จะกูดูกามุดีกูเมียเมียตัวจูจ้าเม พิจารณากุฎูกามุดีกุเลมาตากะมามีอมพิวเมกุตละอนาวิสัตุขาวิบากะลักษณะกุตละกุฎูสุเรตบดียาดีอนาวิสัตุขาวิบากะลักษณะปิกิญญ์กาวโนจุติยาโกปิญญ์ตบลักษณะชิบาบีอีดีโตบกวาบุญนันชาวบ้านตะเขียนพยัญชนะกุฎามยาจิตีกติดีกรุณาชีธามิตาอาภิ กังสวามตัวข้อจ่าดอมุเกบาบีตัดดีกุดดีกังโยชนาโกปิลิเมอภิเกียนยิงโอภิสิลิเมอากุดละดาวิสาดุขาวิบากะลักษณะอากุดละอากุดดูสุเรตบดียาดีตาวิสาดุขาวิบากะลักษณะพิสิจิ มังกรโนจูโกปิญญ์ตบลักษณะชิบาบีอีดีโตบกวาบุญโนชาวบ้านตะเคียนพยัญชนะกรรมยจิตีกติดีกรุณาชีธามิตาอาภิเกาะสวามตัวข้อจ่าดอมุเกบาบีตัดดีกายกังวจิกามโนกังอภิเดโกปิสิราดีอากุโด มันรู้จริงเนี่ยสู้จุดดุขารีไม่ยากจริงนาดีมันจงจริงนาดีตัวยาจงยาพี่เนี่ยนาดีอากุดูเจ้าเนาะไอ้ลูกสวยๆเมียเมียตีดีชาจามาตาไปหรอทุกมาเก้าจุดียานีดาประตูจามาหมกกุกกันยับตัวเก้าจุดชนาดียานีดากุสวนสาจีเวมหกุกกุดูกันยับไปหรอกคุยจังวิปันนาเล่ไปหรอกกุดูตียาดีกูพิว พิจารณากุศลกรรมดีกว่าเดิมมาตาไปดับมามายายะมามีเลยกุศลพิจารณาพิบาลุตัดดีไปได้จนได้เตียนเดตนาวิญญาณจาบาลีอารมณ์ที่สิมาตาไล่หน้าเจนต้องนัยยะตัดเปลี่ยนตัวกากระเตยช่วงเย็นยามันยันในบางอุลเลียนทุกเช้ายาวปัสสีดูสุดต้องอาเปียนดีกงช่วยเอา